ချင်းလေးကကျမအတွက်ခွန်အားဖြစ်ပါတယ်။ယသခင်ရဲ့သူ့ရဲ့ရည်ရွယ်ချက်နဲ့ကျမခေါ်ထားတာကိုတီးဖို့ရတဲ့ကျမတို့ချင်းလေးကျမအတွက်ခွန်အားဖြစ်ပါတယ်။ဘယ်ကြောင့်ဆိုတော့လူသားရဲ့ခွန်အားနဲ့သွားမယ်ဆိုရှင်ကလေးပါဘူး။ကျမဒီနေ့သွားမှာဖခင်ရဲ့ခွန်အားနဲ့ဖြစ်ပါတယ်။Not by might, not by power, but by the Holy Spirit. Now tomorrow, ha. Yeah, the king, the Lord, the king, yeah, keep by. Tomorrow, yeah, plan, yeah. Tomorrow, yeah, the Lord, the king, the king, yeah, keep by. And then tomorrow, the Lord, the king, yeah, we need to tomorrow, yeah, yeah, the Lord, the king, ha. He, yeah, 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 to, yeah, keep on dancing. Where they go, do love, man. Tomorrow, we're all alone, ho. Tomorrow, yeah, the king, yeah. Tomorrow, the king, tomorrow, chill, the king, yeah. Tomorrow, we are, ma, yeah, tomorrow, be like. Tomorrow, be like, la, ma, tomorrow, come. လုံးတိုင်းချော်ချော်လေးတိုင်းရှိတယ်။ကျမကို၆လက်တိုင်းရှိတယ်။ကျမကိုအမျိုးမျိုးတားဆီးရှိတယ်။အနောက်ရှိတယ်ရှိတယ်။တော်တော်လေးကျမပြမမပြရပါကကျမရဲ့ဒီလိုသားဖြစ်နေကျမရဲ့ခရစ်တော်ယေရှုဖျားကျမကိုသိချစ်တယ်ဆိုတာကိုသူရဲ့မျက်မှောက်ကိုမြင်အောင်လေသူရဲ့မျက်နာတော်ကိုမြင်အောင်သူစီကိုအရောက်ကြီးနေတဲ့အချိန်မှာဘာတွေပဲလာစေအရောက်လာမယ်ဆိုရင်တော့ကပတ်တော်ဒီတစ်ချိန်လေးအတွက်ကျမဘုရားသခင်ကိုကိုးကွယ်ချင်ပါလေ။ကျမတစ်ချိန်ဆိုတဲ့ဆက်လက်ဘုရားသခင်မပေးထားတော့လေကျမနဲ့တူပေါ့နော်ဝိညာဉ်တော်ဖျားဆိုပြီးမဖြစ်တဲ့ကြောင့်ကျမပေါ့ပေါ့နော်ရည်လေကျမကျေးဇူးတင်တယ်ယတနာရှိဘူးကျမဝင်ထမတတ်ဘူးကျမကိုကျေးဇူးပြီးပြီးတည်ပေးမဲ့ဆရာရှင်